ထငယ်ချင um an e, da ်းရ uh, ေ Arizona, o, ာအလုံးမ <Tampa> ဲမင်္ဂလာပါအနီမတ်စ်အနီမဲကနေတင်ပြဆိုလိုက်ပါရတယ်။ပင်းင်းနဲ့ဆပိမဲအနီမဲကတော့100ရဲ့နောက်ဆုံးပိုင်းအပီဆိုတွဲပဲဖြစ်ပါရတယ်။ဟီကူရာရှိလေငါမူလာတဲ့နှုန်းကတငယ်ချင်းနေရှိခဲ့တယ်။ညဉာတိပိတ်ရက်တွေကြရင်တငယ်ချင်းနေနဲ့ရီကူကမာနေိုင်းကစားခဲ့တာပေါ့။အဲ့လာကငါပွားရဲ့အပြော့ဆုံးချိန်တွေပဲအလေတန်းရောက်တော့ငါတင်ငယ်ချင်းနေနဲ့စဝေးလာခဲ့တယ်။မသိလိုက်ခင်မှာပဲငါကအပြင်းလူဖြစ်သွားခဲ့ပြီးအထက်တန်းတက်တော့လေငါဘူးနဲမှာစကားပြောခဲ့ဘူး။ပုံမြင်နေနားထောင်လိုက်စာအုပ်တွေဖတ်လိုက်နေပဲချိန်ကုန်ခဲ့တာပေါ့။ကော်လိတ်ရောက်တော့အဖွဲတွေတဲကိုလိုက်ဝင်ရင်းနဲ့ငါကခုငါကြောင်းလိုက်ပူချူစားခဲ့ ဒါပေမဲ့အာလောင်းရဲ့အပြင်မှာတော့ငါ့ကိုသုံးတော်သားလိုမြင်နေတာပေါ့တကယ်တော့ငါလည်းဘလို့ချင်နေမှမသိခဲ့ဘူးလေအဲမှာအာကီရာတို့နဲ့တွေ့တော့သူကငါ့လိုဖြစ်တင်တာကိုသူကတော့ပူပင်မရှိဘဲနဲ့အပြင်းပြောင်းနေတယ်သူ့ကိုမုန်းနေဟေ့အောင်ထွက်လာတော့လေမင်းဖေကသူ့သားလေးမှဒီတွန့်ကိုနေပြီးငါ့ဖိကောကဲတင်ဖို့အတွက်ဆူမီဖြစ်ရမှာလားတကောင်မဖွဲနဲ့အာကီရာမင်းမိတ်ကိုပစ်ပြီးမိမပါနေထိုင်ခြင်းတွေတဲ့နေ့ကငါနဲ့ရစ်ဆက်ပြတ်ပြီးပဲငါ့ကောပူနေအာကီရာဘာလို့လဲဆိုရင်ငါကလက်တော့မှမို့လို့နင်းဖေရဲ့ခန္ဓာကိုယ်မှာအဖုတွေများကြီးထွက်နေပြီးလက်ရှိမှာကဆရာဝင်ရောဆေးရောမရှိဘူးလေ ဒါပေမဲ့ကြောက်လို့မှမရတာဆီယဝင်းကိုရှာလိုက်ရင်အဆင်ပြေမှာပဲဘနက်ဖြန်တော့ဇုံီးပြောက်တဲ့စီထွက်လာနိုင်တာပဲကိုဒီတိုင်းဆိုရင်ကျေသူမဆက်နိုင်တော့ဘူးအာခိရာလူတွေကိုကုညီပေးပါကဘာကြီးအတွက်လုပ်ပေးနိုင်တာကိုလုပ်ပေးတခြားသူတွေကိုကျင့်တာပေးရင်ငါမရှိတော့ရင်တော့မှကျေသူပြတ်ဆက်တဲ့ဤပဲမင်းကျမပျော်ရွှင်နေတာကိုကောင်းကင်ကနေမြင်နေရရင်ရပြီအာခိရာလည်းအ widetilde{i} နေကောင်စားနေခဲ့ကဟီကူရာရှိကတော့အပြင်ကနေစောင့်နေခဲ့တယ်ကြီးရတာမထွက်လာတော့ဘူးထင်တယ်တကားဖွင့်သွားလို့ဇွန်ဘီတွေလည်းအိမ်ထဲကိုဝင်သွားကဟီကူရာရှိလည်းမြုံနိုင်အောင်ဖြစ်နေခဲ့တယ် အိနေကနဲ့အာကီလာကဖင်ခွဲအောင် all like ကသူ့ဖေကတော့အာကီလာဇွန်မီစားခန့်လိုက်ရပြီလို့ထင်သွားခဲ့တယ်။အဲ့မှာဇွန်ဘီအာကီလာထွက်လာတော့ငါလုံးလိုက်နိုင်ပြီအာကီလာကိုဇွန်မီဖြစ်ပြောင်းလိုက်နိုင်ပြီ။အခုမင်းရဲ့အပြုံးလေးကိုမမြင်ရတော့ဘူး။မင်းရဲ့တော်စရာအချိန်လေးကုန်သွားပြီမဟုတ်လို့ငါနိုင်နေ။အဲ့မှာအာကီလာကရုတ်တရက်ဆွဲချလိုက်ပြီ။ဟာမဖြစ်သွားတာလေ။တကယ်တော့အာကီလာကိုဆော်လေးတွေကဇွန်ဘီနဲ့တူအောင်လို့ make up လုပ်ပြီးလိုက်တာဖြစ်ပြီး cosplayer လို့ပြောဖို့ကအမှန်ချစ်လိုက်တယ်။ ဇွန်ဘီတွေဝင်လာတော့လဲဆော်လေးတွေကရှော့လိုက်ကအကီရာကတော့ဇွန်ဘီလိုဟန်ဆောင်လိုက်တာပဲဖြစ်တယ်။ဂျင်ထက်ခံလိုက်ရလို့ဟီကူရာရှိလဲစိတ်လေးနေကထိုင်စဲနေခဲ့တယ်။ငါကမင်းတို့လုချင်းခဲ့တာဇွန်ဘီမဖြစ်ခင်မှာအပျော်ရှာမိတာငါ့ရဲ့အမှားလား။မင်းလုချင်းတာဆိုပြီးဘာလို့မင်းကမပြောတာလဲ။ငါပြောနေတယ်။အရှင်ကအကြောင်းအရာကိုပြန်တွေးနေတော့ဖုတ်ကောင်ကို깟ခံလိုက်ရလို့အလုံးလန်းနေကြတယ်။တေးစမ်းတေးစမ်းဝနေဘီငူလေးကဇွန်ဘီတွေလာနေပြီလေးရအောင်။မစ်စင်းထဲမှာဘာတွေရှိလဲ။ဘာတွေကြီးခဲ့တာလဲ။ တို့မီပြောင်းခဏီးဖြစ်နေကာသူကလေးဘွားတုံးကရီဂူကန်ထဲမှာတငယ်ချင်းလေးနဲ့ပျော်ပါနေတာကိုသတိရခဲ့ပြီးငါဖြစ်စင်တာကရီဂူကန်ထဲမှာတငယ်ချင်းလေးနဲ့ပျော်နေတာပဲကော်လိုက်မာတုံးကအာကီယာကိုပျော်နေတော့ဟီကူရာရှိကိုခေါ်ဖို့လုပ်ပြီးမယ်ဘဲလေးကထွက်ပြေးသွားပြီးငါတို့နဲ့လာပျော်ရမှောက်ကိုကငါသာစုံမီဖြစ်သွားရင်ရီဂူကန်ကိုကျူးလွန်သွားမယ်နော်ဟီကူရာရှိလဲငုံနေကသူများကိုဖက်ပေးဖို့ဆိုတာကိုအမှန်ချစ်လိုက်တယ်သူလဲအာကီရာကိုတွန်းလိုက်ကထွက်ပြေးသွားပြီးသူတငယ်ချင်းလေးနဲ့ပျော်ရွှင်ခဲတာကိုပြန်တွေ့ခြင်းနဲ့ရီဂန်ထဲကိုခုန်ချလိုက်တယ်အာကီယာလိုနဲ့ထွက်ပြေးခြင်းနဲ့ချက်စီယိုနာကိုယောက်တော့ဘင်ဖုတ်ကောင်ဖြစ်သွားပြီလား ခုထထမဖြစ်မယ်အချင်းတွေဒီမကောင်းဘူးအလုံးဘေးဖယ်ကြပါဘီအက်ထရစ်ကလဲပိနဲ့လာနေပြီဘိနဲ့ချန်စီရုပ်ကိုတိုက်လိုက်တာထပြင်းကြတယ်ဂျေဂျေနဲ့တရဆီကိုရှောက်တော့ကျူတရာမရှိလို့တိုင်ပတ်နေကာတ ாக்கு ခြူလိုက်စမ်းခူမနူပဲတရာမရှိတာကိုတီလို့အသက်လုတ်ပေးထားတာငါကူညီပေးမယ်လို့ပြောခဲ့တယ်မလားဇွန်ဘီတွေလာနေလို့ငေါတရာကို깟ထားမယ်မြန်မြန်ဖြတ်ကြဖြတ်ကူးကြကာအလုံးဖြတ်ပြီးတော့ညောင်းသားခုန်ခုလိုက်ကြတယ်ကြောက်စရာကြီးပဲတက်မလာလို့သွားကြည့်တာတန်လန်းကြီးဖြစ်နေပြီလာလိုက်တာမတိမန်းတိသွားတော့ပြောင်းနေကြတယ် သူကတငေဂျင်းလူချင်းခေတာလားအဲ့ကောင်ကစောက်ယူးပဲဒါဗီမဲ့ငါလက်မိတာစုလုံငန်းမှာလုံတုံးကအလိုမျိုးဖြစ်ခဲ့ဘူးတဲ့လူကဘူးလုံးတို့ဘာအတွက်တတ်ရှိနေတာလဲလို့တော့တွေးမိတဲ့အထီးပဲအဲ့တော့ကစိတ်နဲ့ဆိုရင်သူ့လိုမဆုပဲလုပ်မိမှာငါတို့လဲသူ့လိုဖြစ်သွားနိုင်တယ်အဲ့တော့သူ့ကိုမမုန်းချင်ဘူးကွာအပေါကိုရောက်တော့မင်းသားမရှိရင်အကုန်လုံးလစ်ပြီးမင်းကငါရဲ့ခုံရရတဲ့သားလေးပဲတားကတောင်းဝင်ကြည်တယ်ပေါ့မိဘခြေသူပြန့်ဆက်ဖို့ကိုချက်လိုက်တယ် ရွာသားတွေလည်းဇွန်ဘီတွေကိုပိတ်လိုက်ကြတာရွာကိုပြန်လည်းတီထောင်ဖို့လုပ်နေကြပြီခူမာနိုကတော့ရွာတီဆောက်ရေးကိုဦးဆောင်နေခဲ့တယ်ရှီစုကန်ရဲ့ကုသမှုကြောင့်ရွာသားတွေကစံမာနေတာပေါ့အဲ့လောက်လည်းမဟုတ်ပါဘူးနင်းရဲ့ကျေးစုတွေကဆက်လုပ်ကုန်မှတော့မဟုတ်တော့ဘူး ତୁ မလည်းဝန်တာနေခဲ့တယ်အန်ဂျူကတော့ခန်ဂျူနဲ့အိမ်ဆောက်နေကနင်းပြောင်းလဲသွားတယ်နော်ငွေနည်းလို့ဘာမှမမှဖြစ်တာပြောအောင်လို့ပဲခဲတဲ့လူအချောင်းရှစ်ဆက်နိုင်တာပေါ့ကျေးစုပါကူကြီးပျော်နေခဲ့ကသူ့ရဲ့ဆန္ဒလည်းပြည့်သွားခဲ့တယ်တ냐မှာတော့အကီရာရဲ့ဖာသာကြီးအစ်တော်နေတော့နင်းဖေလေးအမေကိုသားကြောင့်နေနေမေးနေတာများအကီရာနေကောင်းလားအဆင်ပြေလားဆိုတာကြီးပဲ စုံမီကပါမှာတော့အဖေကပေါက်ဆိုးတယ်မဟုတ်ဘူးတာချံကောင်ကိုတက်သွားခဲနေကမေးနေတာနော်တကယ်လို့များပြောတာနော်အဖေသားတခုဖြစ်သွားခဲရင်အဖေကိုယ်စားအမေနဲ့ဒီဝါလေးကိုအမြဲတကကွက်ပေးနေမှာပါသူတင်ငယ်ချင်းတွေလည်းဝမ်းနေနေကြတယ်ဒါနဲ့အဖေကဘော်ရောက်ကလည်းလေကောင်းဖြစ်နေတာလေကောင်းဖြစ်နေတာလားဟမ်? तू ကစိရင်ကိုမတွမ်းတာကအနည်းအချိန်နေဆိုးလာတာပဲအခုနောက်ပိုင်းအရန်ပူလာတော့လူကြီးတွေလည်းဒါပဲဆိုရင်တိတ်အိတ်မပြောကြတော့ဘူးလေဒါပေမဲ့လေကောင်းရောက်ကကူမဖြစ်မနေနော်အဲ့ဒါဆိုရင်တာချွာကနေထွက်သွားဦးမယ်အာကီနာကအင်္ဂန်းနေထွက်ပြီးဘာလို့မလို့လဲ ဒီမှာငါအန ང་ ကိုတောင်းနေတဲ့ဇွန်ဘီတွေကိုတိုက်နိုင်မဲ့နီးလန့်ကိုရှာပြီးအဖိ့လေကောင်ကိုခုတာပေးမလို့အဖိ့ဆန်တာတိုင်းလုံရတာပါကပွားချီကိုကဲတင်မှုခတ်တယ်နော်အိမ်မကြီးပဲအစိုးပါဘူးတို့ဖိရဲ့ရောဂါကိုခုတာပေးမယ်လို့ရှိလိုက်တယ်နင်တို့လည်းရှိကြအောင်လေလူရီကိုပြောင်းအောင်လုပ်ပေးမယ်ငါတော့ဆီယောင်မွေမကြီးဖြစ်စင်တယ်ငါတော့ဂျပန်ပြည်ကိုပိုလာပအောင်လုပ်ပေးမယ်ကောင်းတယ်ကောင်းတယ်လှုပ်ချနာတွေအကုန်ချရည်ရတဲ့ခြေထောက်မှနေချင်တယ်လပိုင်တွေနဲ့ရှီကူးချင်တယ်တမောပါမပါတီလုပ်မယ်လှုပ်ချနာတွေကိုဖြည့်လိုက်တာအခု60%သွားခဲ့ရတယ် ဝတ်ခံနေကြကအဲ့ဒါကိုအာကီယာရဲ့မိဘတွေကကြည်ပြီးဝမ်းတနေခဲ့တယ်။နောက်နေ့မှာတော့တွားဖို့လုပ်နေကြပြီးအာကီရာတို့ကိုယောက်သားတွေကလိုအပ်တာတွေအကုန်ထည့်ပေးလိုက်ကြကအာကီမီမင်းပြအလာကိုအမျက်ဆောက်နေမှာနော်။အမီးကရှီစုကာပါ။နင်ထီးချန်နေမှာပေါ့။ငိုချင်ရင်လည်းငိုလိုက်နော်။အကိုကြီးခန့်ချူဖင်ကနေဥဒုံကစားပြတဲ့အကွက်ကိုပြန်လိုက်ရင်ပြပေးပါနော်။ Okay ။အဲ့လောက်အများကြီးမလိုပါဘူး။မင်းပိုက်စားနေမှာစိုးလို့ပါ။ယူသွားစမ်းပါဟာ။မိမိကိုဆိတ်ချလိုက်အာကီရာ။ဟုတ်။အားလုံးတော့ပါတော့မယ်။ကပ္ပကြီးကိုကဲတင်ဖို့ပေါ့။ မြတ်ဘက်ကိုသွားမယ်ဆိတ်လို့ရှာရှာကောင်းပါပဲခရီးသွားရင်မြတ်ဘက်ကိုသွားရမယ်လေတခြားနေရာတွေမှာတော့ zombie တွေနဲ့တိုက်ပွဲတွေဆင်နွှဲနေကြကပျော်တဲ့သူတွေကလည်းပျော်နေခဲ့ကြတယ်အကီယာတို့ကတော့ရှယ်ပျော်နေခဲ့ကြတယ်ဟဲ့ငါတို့ကအပန်းဖြေခရီးထွက်နေတယ်လို့ပဲဤဆေးပါဟုတ်ပြီခွေးခိုင်တို့ကိုယောက်တော့မယ်ဟဲ့အကုန်လုံးလည်းပျော်နေခဲ့ကြတယ်အဆုံးထိတရှိထုပ်ပြီးခဲ့ကြလို့တကယ်စင်းတော့အလုံးကိုထူပချက်သူတင်ရှိပါတယ်